င်တော့ကျွန်တော်ညောင်ချစ်သူတွေပေါ့နော်အခုတော့ကျွန်တော်တို့အမှုပြလမ်းကြောင်းပေါ်မှာအတူတွားလာနေတဲ့ဟိုမောင်မားတွေဖြစ်သွားပေါ့နော်သူနဲ့လည်းကျွန်တော်နဲ့လည်းဟိုတိတ်အခုနောက်ပိုင်းကျတော့တိတ်မပြောပြတော့ကျွန်တော်လည်းဒီရပိုင်းတော့အရင်မအားတော့ပေါ့နော်ကိုယ်တော့မပါလို့မသိဖြစ်ကြပါရေးဆက်လို့ရမယ်ကျွန်တော်ကအမြဲတွေ့နေတာသူနဲ့တိတ်ကုန်းနဲ့တိတ်ကိုပြောပြတော့သွားလို့တန်ပွဲကထွက်လိုက်ပြီးမှာပေါ့နော်တန်ပွဲထွက်လို့ပေါ့ပြောမှာဆက်တယ်ပြတော့ပြတော့မိတ်ဆွေကိုတော့မိတ်ဆွေလိုပါပဲသူလည်းအကြံဉာဏ်ပေးကျွန်တော်လည်းအကြံဉာဏ်ပေးချုပ်အကြံဉာဏ်ရောက်ကျွန်တော်တောင်းတဲ့တောင်းလက်မခံနိုင်ကြတော့အခြေတည်ဖြစ်တာနဲ့ကျွန်တော်တိတ်စကားမပြောပြကြတော့ခုနောက်ပိုင်းကျမှရှေ့ဆက်သွားဖို့အတွက်သူနဲ့အဆင်မပြေတော့ရာလေးမှာကျွန်တော်သူ့ရောအခုချိန်ဒီဟိုစိတ်ထဲမှာရှိသေးတယ်နော်ဟိုဘာဖြစ်ဖြစ်ကျောတွဲလာတတန်းအများကြီးပေါ့ဒါမဲ့လည်းကျွန်တော်အလုပ်ဆက်လုပ်ရအောင်အနည်းနဲ့ဖြစ်တယ်လေဒီနေ့ချက်အနည်းသုံးနှစ်ခွဲလေးနဲ့ဒီနေ့နဲ့ဆိုလေးနဲ့ပြောချင်အခုတော့တယောက်တည်းရှောက်နေပါတော့ရင်တော့ကျွန်တော်သူ့ကျွန်တော်အမအတယောက်လို့အရင်မျောနေတာပေါ့နော်မျောနေတယ်ဆိုတော့သူကကျွန်တော်အများကြီးချုပ်ရတယ်သူကျွန်တော်အတွက်အများကြီးကူညီပေးခဲ့တာပေါ့နော်အမဇာတက်ကပေါ့နော်မဇာတက်ကတော့အများကြီးကူညီပေးခဲ့အဲ့အတွက်ကျွန်တော်ချစ်သူ့ဒီကနေပဲချစ်သူအများကြီးတင်ပါလို့ပြောချင်ပါတယ်ဘယ်လိုရာတို့လေးတချို့ရာလေးကြောင့်ကျွန်တော်သူစီကကျွန်တော်ကတော့သူနဲ့တွေ့ရတာဘာမှဟိုကိုကိုဆုံးရှုံးနေတယ်မထင်ဘူးเนาะဘာလို့ဆိုတော့ကျွန်တော်သူ့အများကြီးကူညီခဲ့ရတယ်လေကျွန်တော်အများကူချုံးကိုကျွန်တော်အတိဆုံးပဲကျွန်တော်ဘယ်လောက်ဒီဒုက္ခခံရလဲဆိုတော့ကျွန်တော်ကိုကျွန်တော်အတိဆုံးပဲအဲတချို့ရာလေးမှာသူ့ကိုကူညီပေးနေတယ်ကျွန်တော်ဘဝအတွက်အတွေ့အကြုံတွေအများကြီးရတာပေါ့เนาะအဲ့ဒီအရာတွေတော့ကျွန်တော်ဟိုကျွန်တော်တို့ကကောင်းသောအရာတွေတော့ကျွန်တော်လက်ခံပြီးတော့သူ့ကျေးဇူးတကယ်တင်ပါတယ်ဘယ်လိုလဲသူနဲ့ဆက်တယ်ပြောရတယ်ဘယ်လိုလဲဆက်တယ်ပြောဝမ်းနေတာဝင်နေပဲကျွန်တော်ကဆုံးဖြတ်ချလိုက်တဲ့ကျွန်တော်အမှုပြလမ်းကြောင်းတွေတကယ်ဆက်လျှောက်တော့မှချလိုက်ကျွန်တော်ကျောင်းထဲအဆင်ပြေစဖြစ်တာတော့ဆက်မလုပ်စေချင်တာဆက်မလုပ်စေချင်တာတော့ပုံပေါ်တော့အဲသူကကြတော့လေသူ့ဟိုအတွေးခေါ်တဲ့တမျိုးပေါ့သူတွေးရတယ်ကျွန်တော်တွေးရတယ်မတွေးအဲဒီကြတော့ကျွန်တော်ကကြတော့တက်တက်ဖောက်ထွက်ချင်တယ်ပေါ့ကျွန်တော်ဒီလိုမျိုးချပြချင်တယ်ပြီးတော့တချို့ကူညီရဲ့လူကြောင့်သူကအဲ့လိုမျိုးအမြင်မကြည်ရသေးပါရှိတော့အားအကြောင်းမလို့ကျွန်တော်လည်းခွာပြေးသွားတာပေါ့ဘယ်လားဆိုတလားနီပါလားတော့ရှိပြောအရင်ကြီးမပြောတလားလောက်ပဲရှိပြီပြန်ဝဲထွက်ထွက်သွားပြီတော့ဟုတ်ပြန်ဝဲထွက်ပြီးရချင်တယ်ပြန်ဝဲထွက်တဲ့ချိန်မှာသူစီကဘာပဲစားရလဲပြန်ဝဲထွက်တဲ့ချိန်သူစီကအားပေးစရာတော့မကြဘူးသူလည်းနေမကောင်းကျွန်တော်တို့အားပေးရရင်နေကောင်းလားသူလည်းကြောက်တယ်ကျွန်တော်အချိန်ကကျွန်တော်အရင်ဝမ်းတဲ့နေချိန်မှာပြန်ဝဲထွက်တဲ့ချိန်ကျွန်တော်အရင်ခံစားရတယ်အဲသူတို့ရေ live တင်လိုက်တိုင်းကျွန်တော်ဒီလေခံစားရတယ်ဆိုတော့ဒီကြောက်ပြန်ဝဲနဲ့ပြန်သွားချင်နောက်ပိုင်းကျတော့မှလည်းလေးအထိုင်ကျသွားလို့တော့ကျွန်တော်ဒီအနည်းပြလုပ်ပြီးမဆက်လို့မဆက်မလို့မဆိုတော့တွေးပြီးတော့ရှင်းတတ်တယ်သူတော့ပရိသတ်တချို့ကတော့သူဝေဖန်ကြပါဘောကျွန်တော်ရဲ့ပရိသတ်တချို့ဒါမဲ့လည်းဒီမှာ idol ဆိုပုံတင်နေပဲတော့ပါဘောနော်အဲကျော်ချာသူနဲ့လည်းဆိုင်ကျင်ဇာထက်နဲ့လည်းဆိုင်ကျင်မှဆိုင်ပါဘောနော်အဲ့လိုမျိုးကျော်တည်တည်တော့တွက်လို့ရတဲ့အနေထားတော့မဟုတ်ဘောနော်အဓိကကျွန်တော်တို့ဒီမှာ idol program ဆိုတော့ပုံတင်နေတော့ပါကျွန်တော်တို့ပုံတင်နေတဲ့သူကတော့ပြန်ပွဲနဲ့နှုတ်ဆက်ထွက်ပါပြတဲ့အတွက်အဲဒီရတော့ကျော်တော့ကဘာမှအနောက်ရှက်တော့မဖြစ်ဘောနော်ပြန်ပွဲတွဲဖို့ကျွန်တော်အနေနဲ့ကျွန်တော်အရင်တည်းကအစတွဲတယ်ကျွန်တော်အမြဲညှိနှိုင်းပြီးကျွန်တော်အနေနဲ့ကကျွန်တော်လူတယောက်နဲ့အမြဲညှိနှိုင်းပြီးဆိုလို့ပြောဆိုကျွန်တော်အိမ်မှာခဲတော့ကျွန်တော်မိဘနဲ့သွားလာတဲ့ချိန်မှာကျွန်တော်မိဘနဲ့ကျွန်တော်အမြဲညှိတာဘာပဲလုပ်လို့ပေါ့ကျွန်တော်ညှိနှိုင်းရဲ့အလုပ်ကိုကျွန်တော်ရှင်းသဘောကျဒါမဲ့လေတချို့ရာတွေကသူနဲ့ညှိနှိုင်းလို့အဆင်မပြေဘူးအပြေတော့ကြမှာကျွန်တော်တို့ကရှေ့ဆက်သွားဖို့ကအတားစီတစ်ခုပေါ့နော်အတားစီဖြစ်တဲ့ကြောင့်ကျွန်တော်အဲ့ဒါကြောင့်အဲ့ဒါလေးမဖြစ်အောင်လို့ကျွန်တော်ကိုလန်းကိုယူလိုက်တာပေါ့ကျွန်တော်ချစ်ခင်အားပေးတဲ့ညီကိုမောင်မားတွေပြည်သက်တဲ့အကုန်လုံးကျွန်တော်ရှေ့ဆက်ရှောက်မဲ့အသိပညာလမ်းကြောင်းမှာဆက်လက်အားပေးကြပါလို့ပြောချင်ပါခင်ဗျာကျွန်တော်လည်းကျွန်တော်မှရှိတဲ့အကောင်းဆုံးသောຢာတွေပြည်သက်တဲ့စီကိုချပြမှာပါအားလုံးချစ်စရာကြီးတက်ပါခင်ဗျာ